bare aku cuma orang imunilah kita ayam ni bare saya ni lu macam apa macam apa dia happy bare lu eh dah lah cara dah lah cara oh bare biar sih kau ni bare lari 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 pawai lagi sama le tata tata punya piu eh Hmm, lepas sambil la. Amin, lepas sambil siapa le? Kau ni apa le? อเมนฮาเลลูยาฮาเลลูยาเอ๊ะสามารถใส่รูปฉันเรียงยุคที่สี่ที่บาร์เอยันลาเร่ตาลาเร่ฮาเดฮาเดจีรกุจีรกุจีรกุลีเล่ยันลาเร่โอ้ฮาวบาร์เอ๊ะเบลซิงเชลเรนฮงจีบาร์เอ๊ะตารอตมีเรียนลิงมาจาร์เอ๊ะแล้วฉันก็มีบาร์ซี อาทิตย์นี้มาคุณคุณลงเล็กคุณเนี่ยตาเนี่ยพาเพื่อนเข็นโอ้โหที่นี่มาชื่นในเรื่องคำว่าอาทิตย์นี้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 มาชื่นในเรื่องคำว่า
အစနိမောင်နိုင်မြေမိဘမြတ်တာသူတို့စီကနေခံစားပြီးဒါအနာကအတွက်ဖပြန်ခဲ့အာရှိတော်သားကလေးတွေဖြစ်စေဖို့ကိုမာအစားပါတို့အနာကကိုဖပါတော့အနာကတွေဖြစ်စေပါအာမင်ပြည်ညာပိုင်းဆိုင်မှာထူးထွန်းထက်နေရုံသာမကအထူးသဖြင့်ဝိညာဉ်ပိုင်းဆိုင်မှာအနာကမှာတကယ်ကိုတော့အမှုတော်အစအတွက်အားကိုးရတော်သားသမီးလေးတွေဖြစ်လာလို့ကိုမာအစားပါအိုးဆင်းစင်းပေါ်တဲ့အမှုတော်သာသနာအတွက်လည်းတကယ်ကိုအကျိုးပြုတော်ဟိုအထောက်မှဖြစ်လာဖို့ကလေးတွေအားလုံးကိုဖျက်ဆက်လက်ကောင်းချီးပေးလက်အသုံးပြုပါမယ်ကျွန်တော်ဆုတောင်းပေးအာမင်ဘုရားရှင်ငါရှိပါစေ။ဖာပက်ကင်နဲ့အဒီဆရာတို့အလိုအတော်ကိုစပါပေးချမ်းဖာပက်ကင်တို့ဆောက်ဖို့ယူပါယုံနဲ့ကိုစပါပြညင်နဲ့ယူပါယုံနဲ့ဆွဲကြိုင်နဲ့ဖာပက်ကင်ဆူတောင်းထားတဲ့အင်ချမ်းတွေအတွက်လည်းဖာပက်ရှင်လက်တို့တွေမှာအနိုင်ပါတယ်။ဘုရားရှင်ဖာပက်ကင်ဆောက်ဝါရှင်ဖယားကိုတော့မတက်နိုင်တော့အမှုမရှိကိုတော့အစေခံတော်သူများရဲ့လိုအပ်ချက်ကိုတည်တဲ့ညင်နဲ့ဖာပက်ရှင်ပေးတတ်အောင်ဖယားကဖြစ်တော်တဲ့ကိုကိုကျေးဇူးတင်နေ။ဘုရားဖာပက်ရှင်ဒီအတွက်လည်းဖာပြဆင်တုံးထတဲ့အထီတော်ဆောက်ဖို့ရအတွက်အမှုတော်အတွက်သာသနာအတွက်ကျမ်းစာကျောင်းအတွက်စတရားဖြစ်ကိုရှင်မဖေရ။အိုးလိုအပ်တဲ့အတွက်သူတို့ဆုတောင်းတဲ့အရာကိုဖျားရှင်နားကြောင်းပေးနေဖြစ်တော်ကိုရကိုယေရှုတည်းနဲ့။ဒါကဲဆရာဆရာဆရာတို့စီးပေါ်တဲ့အလုဆောင်နေတော့အမှုတော်ကဏ္ဍအတီးဒီပေါ်မှာထောက်ထက်ကောင်းချီးမိလား။အိုးပဲကိုရမဆာချင်းသတိကိုပြုပါမယ်ကြောင့်လေယေရှုနာမနဲ့ဆုတောင်းပေးပါ။ယင်ချဲ့ကိုဖျားရှင်ကွဲကားပါဆောင်းရှောက်ပါ။အိုးကိုရှင်မဖေရှင်တော့တောင်းမြောက်ကနေထောက်ထက်ကောင်းချီးမိလားစီစင်းစေတော်မူပါ။အာမင်ဘုရားရှင်နောက်ဆက်တာရှိအလုံးစုံယေရှုခရစ်တော်နာမနဲ့ဖယ်ရှားတယ်ဘုရားပြည့်ခင်ညချင်းနဲ့ဖြစ်တတ်တော်ရှင်နေ့ချင်းနဲ့အဲဖြစ်အဲဖြစ်တတ်တော်မြတ်ဘောမနဲ့လည်းတတ်တော်ကာလာတော့မွေးတဲ့စီနဲ့ဖြစ်ဆွေးတတ်တော်ဥပအလုံးစုံကနေအီအိချတော်တော့အထူးသဖြင့်ဒီမှာရှိတော်ဆရာတို့စနီးမောင်နဲ့စပြီးခလေးသူငယ်အားလုံးပေါ်မှာထိုးကောင်းခြင်းနဲ့တယောက်စီပါမယ်ကြောင့်တခင်ရှုနာမနဲ့ဆုတောင်းပေးပါတယ်ဘုရားပွဲသားခြင်းလို့ချုပ်ချင်းလက်တော်ဒီဖယ်ရှားဆရာတို့စနီးမောင်နဲ့မိသားစုအမှုတော်သာသနာပေါ်မှာအောဘတတိယနဲ့ဖပြဆက်ဆက်ကောင်းချီးပေးလက်အသုံးပြုပါမယ်ကြောင်းအားလုံးအမှုရာအတိတ်ဖဖလက်ထက်မှာပြန်လဲဆက်ကအမ်းလေယေရှုဖျားနဲ့တော်တော်မဆုတောင်းလို့ပြုပါဖထောင်းလို့မျက်စောတော့ပြန်ခေအာမင်ဒီနေ့မတွဲမိဘူးအဲ့လိုမျိုးဖြစ်တာလေးပေါ့နော်အဲဒီနေ့မှပေါ့နော်အဲ့မှာလည်းအဲကျမအင်ရောက်ဖြစ်တာပေါ့နော်ဆိုတော့ကျမကတော့ပြောမယ်ဆိုရှင်းရှင်းပြောမယ်ဆိုတော့မိတ္တဟာယနဲ့အားနဲ့အဖြစ်ဒီပါအဲ့လိုတိတ်မသွားဖြစ်ဘူးပေါ့နော်ကျွန်တော်မိတ္တဟာယအစီအစဉ်တွေမှာမပါဝင်ဖြစ်တော့တဲ့အခါမှာပေါ့နော်အဲကျမအနေဟာအနေချက်ရှိပါတယ်ဒါပေမဲ့ဒီနေ့ဒီနေ့ဒီလိုမျိုးပေါ့နော်အဲ့လိုမိတ္တဟာယဖွင့်ရတဲ့ဖွင့်ဖို့ပေါ့နော်ရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အာမင်ပြီးတော့ဒီနေ့မှာဘုရားပူဆောင်တဲ့အိမ်မှာရောက်ရှိလာတယ်နော်အဲဒီမှာဆရာမတို့တော့တည်တယ်အနုကသူတို့အိမ်မှာခဏခဏလာတယ်အော်ဒီနေ့အနုရန်ရှိတယ်တမီးကဆရာမလည်းရှိတယ်အိမ်ရောက်အိမ်ဖုန်းနဲ့လဖဲနဲ့အမေကလာကြွေးတယ်အဲတော့ဆရာမလည်းတည်တယ်ဟာပဲအဲဒီနေ့ကဒီမှာမရောက်ဘူးအခုမှဖရာတဲ့ပို့ဆောင်ရတယ်လေ။အဲ့တော့အနုကဆိုတော့စစ်တဲ့ဇနီးမောင်နဲ့ပြီးတော့ဒီနေ့အိုးအနုအိမ်မှာလာရောက်တယ်ဆိုတော့ဒါအဲ့ဒါပြီးမယ်တဲ့စစ်ထဲမှာအဲ့ဒါပြီးရှင်တယ်တဲ့ဆရာမဒီမှာအနုကပြီးတယ်။အာမင်။အာမင်။ဘုရားရှင်ပြီးပါစေ။အာမင်။ဘယ်လိုမျိုး ministry လုပ်ဖို့ဆောင်ဖက်ရှင်မလို့ဖရာရဲ့အမှုတော်ဆောင်ခြင်းအင်းညမိသားလားခွဲလာရင်ရှိတယ်လို့ကျွန်တော်လည်းဖတ်ဆမ်းမလို့ပေါ့တိတ်မသွားနိုင်ဘူးဟောဆမ်းမလို့ရင်းစီသွားမယ်တဲ့တော့လေတိတ်ပြီးတော့ဘလုံးကန်တာတစ်ဆက်သွားမယ်လူငယ်နေနဲ့အဲ့လောက်တော့ပဲရှိနေပါတော့ဖလိုရှိပါအဲ့လောက်ကြီးနေရှိမှုတယ်ဘာလို့လဲ
ဒီနေ့ကျွန်တော်ရှိမှာပါတယ်။အိုးဟာလေလုယာပေါ်ထားမှာလာတော့ဒီနေ့ကျွန်တော်ဘုရားရှင်ကိုဟာလေလုယာ။အိုးဒီကနေ့ထဲရောက်ရှိတဲ့ဘုရားယေရှုတော်ကိုဆုတောင်းချီးပေးပါ၏။အာမင်ခန္ဓာချက်မှာယေရှုကိုအမြဲပေးတနာတော်မူပါ။အော်တုံးပြုတော်မူပါမဆတ်တော်မူပါ။အိုးဟာလေလုယာ။ဟာလေလုယာဟာလေလုယာကိုယေရှုတင်ပါတယ်။အိုးနာကမ္မကုလေမှုတော်ဆောင်ရဲ့ပြုခေါ်တဲ့ ဟုတ်တယ်အေးတားလေးနော်သမီးလေးလားအေးအရန်ချောတယ်ဇာဆရာကျွန်ထောင်းကျင်းသမီးလေးသုံးယောက်မြောက်အော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အင်းအစ်ဖြစ်ပါတယ်လို့ဆရာကျွန်ထောင်းကျင်းတို့အင်းဒါအစ်ပေါ်နော်ဆောက်ထားတာအင်းတက်တက်ပေါ်လာမလို့ရသေးဘူးအော်ဟုတ်တယ်ဟုတ်တယ်ဝမ်းမြောက်ပါတယ်ဝမ်းမြောက်ပါတယ်ဟာလေလုယာဆရာရှင်ကောင်းမြတ်တယ်ဒီစောချီးမွမ်းပါတယ်နော်ဆရာကျွန်ထောင်းကျင်းတ
โอ้ดีมาดีนี่เราสู้ตองตัวละตะแก่มีชิมเด้อโอ้เดี๋ยวกองเดี๋ยวละอเมียวเออฮอดเด้อฮอดเด้อฮอดเด้อအဲ့လိုမျိုးလေကျမတို့သွားတဲ့လမ်းလေးဖြစ်ပါတယ်လို့ဟဲ့လာပြီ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 ပြီဆက်ပါအာစာမဖက်တီထမ်းဟာသွားပြီသွားပြီအာလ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 ာဒေငါနေဒေငါနေบ๊ายบายจ้าพี่ตาบายบีกุ๊ดไนท์บายแซนไนท์กระตาแซมมาเคทีแซมมาสตาร์ทังจ้าบ๊ายบายซียูทูมอโรบ๊ายบายบีตึนบ๊ายบายบีน้องนี่มาเป็นส่งจ้ารอบเมအဲ့လေပြာရှင်ကောင်းရတဲ့အမေရဲ့အိမ်သကော့ဖြစ်ပါရဲသောဆက်ထောင်ဖြစ်ပါရဲတော့ဟိပါတန်လေးဖြစ်ပါရဲလေလေကစားနေကြပါရဲပြာရှင်ကောင်းရတဲ့နေမဝင်သေးဘူးနော်ဘုံမချုပ်သေးဘူးบ๊ายบายจ้าพี่ตาบายบีกุ๊ดไนท์บายแซนไนท์กระตาแซมมาเคทีแซมมาสตาร์ทังจ้าบ๊ายบายซียูทูมอโรบ๊ายบายบีตึนบ๊ายบายบีน้องนี่มาเป็นส่งจ้ารอบเมအဲ့လေပြာရှင်ကောင်းမြတ်တဲ့အမေရဲ့အိမ်သကော့ဖြစ်ပါရဲသောဆက်ထောင်ဖြစ်ပါရဲတော့ဟိပါတန်လေးဖြစ်ပါရဲလေလေကစားနေကြပါရဲပြာရှင်ကောင်းမြတ်တဲ့နေမဝင်သေးဘူးနော်ဘုံမချုပ်သေးဘူးကဲကြာခင်းနဲ့ဆံမွက်ကြည့်ရအောင်မယ်ရောက်ရှင်ပြာရှင်ကောင်းဖြစ်ပါစေ